ော့အမရဲ့သူဖုတ်ဝင်နေမဝင်ဘူးဆိုတာအမအစမ်းသက်ကြည့်ဘူးလို့လားစမ်းစရာမလိုနင်တို့ပြောတာလည်းငါလုံးဝလက်မခံဘာဖြစ်လို့လဲသိလားငါယောက်ျောင်းကအရန်ချစ်တာကဲနင်တို့ပြောသလိုငါယောက်ျားဖုတ်ဝင်နေတယ်ဆိုတော့လေဘာဖြစ်လဲဟမ်တေးသွားတာတဲ့ဆိုင်လေးပို့လို့တော့ကောင်းသေးတယ်ဟဲ့ငါယောက်ျားတတလုံးဖုတ်ဝင်တာလေအရာကိုကြိုက်တာကိုဒါလေးရှင်းပါထားလို့တာလေနင်အိပ်ပြီလားလို့ကြည့်အဲ့နေပြီလေကျမအိပ်နေပါဖြစ်လို့အမေမနော်ကောင်းကောင်းမအိပ်ပြော်ရတာလို့ကြည့်တာကောင်းကောင်းကောင်းအိပ်တယ်အော်ကိုဒါလေးရောက်ချက်ချင်းလက်ပြအိပ်တော့လीနော်ကျုပ်လည်းကောင်းကောင်းအိပ်မယ်အိပ်တော့လက်ကြီးကိုကြည့်ရတာလူတွေကိုတော်တော်ကူညီတတ်တဲ့ပုံပဲနော်ဘဝနဲ့များတော်ဝဆန့်ကျင်ပါပဲ။ဘဝလေလူတွေကိုကူညီတတ်ဖို့နေနေတတ်တာ။ဒုက္ခပဲပြတတ်တာ။ကျွန်တော်နဲ့ဘဝနဲ့ကဆန့်ကျင်ပါတယ်မဟုတ်ပါဘူး။ကျွန်တော်လည်းဘဝနဲ့အတူတူပဲ။တခါတလေကျွန်တော်လူတွေကိုမကြည်ရွယ်ပဲနေကိုဒုက္ခတွေပေးနေမိတာ။ကိုပြဒနာလေကျွန်တော်ကြောင့်ဖြစ်ရတာပဲလက်ကြီးဘာလို့ပြောနေရလဲဝါဝါနားမလဲဘောဟဲ့ဒီဘာဘခိတနေတာမလတ်ပါဘူးကိုဒါဒီရဲ့ကြီးအစားဟုတ်သွားလို့သားဩကျမဒီနေ့လေဈေးမသွားပြဘူးအရွက်ကြော်လေးပဲကြော်ထားငါအဲ့ရွက်ကြော်မစားကြဘူးငါအမဲသားကွယ်ပေးโอ้ดีเฉยเลยอแม้ตาบลูรู้อย่ามาတော့နောက်နေ့มาซ่าบายะจ้ะเนาะฮะเอจิงาอแม้ตาซ่าจินะเวเป้ซอกวาเป้เนาะดีละลุบาล่ะยะจ้ะโหทําไมเลโอลิงะปิเยลิเนเน่พี่รออแยจอลิเนซ่าปะยังกาวเนี่ยดีนี่ผิดตะลุลิเวซ่าเนาะฮะเอจิงาโหเสกตัวมาลงเนเนาะงาโหแม้ตาตาวาเป้มาละมะเวเป้หูนาดะเปียวโหดาดิชิบาเป้โลอะตาเห็นเนอะหลอกดางางัดตะซ่าจินเนยาละซ่าจินโลငါအရင်စားကြနေလို့ငါ့ကိုစိတ်တော့မလုပ်နေရတာအေးကြီဘာကားလေဆရာချောင်းရချောင်းရချောင်းရရောက်ကငါ့ကိုချောင်းရတာလားဆေးရချောင်းရတာလားငါ့ကိုချောင်းရတာငါကားလေချောင်းရတာဘယ်ကိုအောက်ဘယ်ကိုလဲနေစောဟာမရှိအောင်လည်းကွာတွေ့မယ်ကောတွေ့မယ်ဟင်တွေ့မယ်ကြိုင်လားဖုန်းကြိုင်လားဖုန်းကြိုင်ကရောဘယ်လိုဖုန်းလိုက်ဟဲ့နေစောဟမ်မင်းကဘာအကွက်ရွှေ့ရလဲဘာအကွက်ရွှေ့တာလဲဟဲ့မဟုတ်တာလည်းမင်းကဲကျွန်တော်သာဒီဗီဒီယိုဖိုင်အွန်လိုင်းပေါ်တင်လိုက်မယ်ဆိုရင်ခမရောတလောကလုံးမှာရှိတဲ့လူတွေကအယူယူငပေါ်ကြီးမကြောင်ကောင်ဘူးဆိုတော့ဝိုင်းပြောကြတော့မှာနော်နေစောမင်းအုံတော်သေးသေးလေးနဲ့ငါ့ကိုဒါလုပ်နေသေးတယ်အေးရအခုအဲ့ဗီဒီယိုကိုငါဖြတ်လိုက်မင်းဘယ်လိုဖြတ်ဒါပဲနေဖြတ်ပလိုက်ပါငါငါ့ကိုဒီဗီဒီယိုတခုပို့ရဆိုနေချင်းလေငါဖြတ်လိုက်ရင်ကိုကမှကြံလာဟာ तू ကပို့တာအေးငါဖြတ်လိုက်တယ်အင်းကြည့်ရဟောသူ့စီမှာရှိတယ်ဟောကြံတယ်လေကြံဟောကြည့်တယ်ဟဲ့ဟဲ့ဟဲ့ပြီးတော့မင်းမရှုံးမှာနော်အေးမင်းငါနဲ့လာမကစားနဲ့ဟမ်မင်းအသက်သမရှင်နေတော့ဟုတ်လားအမေစကားကိုစင်ချင်းပြောလိုက်စမ်းပါအမေခမားကျုပ်ကိုခမားညီမကြောင့်ဘာမှလုံးလို့မရတော့ကျုပ်ကောင်းကောင်းသိရနော်ဟွန်းကွာအဲ့လင်တာယူမာတမျိုးဟဲ့ရှင်းပြောကွာယောက်ျားလိုပြောမင်းဘာလိုချင်တာလဲအဲအဲ့လိုပြေးလေပြောပေါ့ဘာလိုချင်လဲဆိုတော့ကျွန်တော်ခမားပေါ်မှာပေးစရာရှိနေရဲ့ကျွေးတို့ခမားခြေပေးရမယ်နံပါတ်1ချက်ဟာဟဲ့
မင်းတို့လောဘကြီးရဲ့ကောင်းမယ်ဟမ်အေးလေအဲ့ဒါငါတို့ပပလေးပါဒါပရမတ်ခုဆိုတော့နောက်ဘုရားနောက်ထပ်နံပါတ်2အချက်ကခမ ्या ကျုပ်ရဲ့တငယ်ချင်းလက်ကီကိုခမ ्या ကိုဖမ်းလိုက်ဆိုကျုပ်သိရတော့အဲ့တော့ကျုပ်တငယ်ချင်းလက်ကီနဲ့ဒီဗီဒီယိုဖိုင်နဲ့လဲမယ်ဘလို့လဲမင်းတငယ်လက်ကီကိုငါဖမ်းတယ်မင်းသိသွားပြီကိုကောင်းပြီလေမင်းသိလဲခြင်းတပါဆိုရင်မနှက်ဖန်ကြရင်ငါကူတော်လာပြီလားဟုတ်ပြီလားဆက်ဆက်လာပြီတာပြီလက်ကီလက်ကီတော့မဆိုရင်ဟိုပါလေလက်ကီနော်ဟိုတော့မဆိုလက်ပါလေမလာတော့မလာဘူးတော့တော့ရတော့နေအောင်မနေရဘူးဟာဆိုကြီးအကုန်လုံးတော့လိုက်ပြီးရေဥစ္စာလက်ကီ